แกมอริยาในเงมิวรอฟันว่ามีมิวมาชีเดอโลยงกูรังตีเลกาอโลตมาติสุหาไทยบีรอพลาสติกเปลี่ยนอโลด้วยกูเลกาพลาสติกมีเลริเพียงดาตัวในปลายพันธุ์จาวาเรดีพลาสติกมีเลริกูสูบีรอเนื้อเสียงตัวเปียสีจะเปียสีเปียเปียงและตัวบิวราบะตอนนี้ก็สูบยึดทาร์เรปยันยับพลาสติกเปลบาวงาหลังเราชีเดบุเรโกและเท่าและสตอคนเด็กมาชลากเรกาที่เราที่เบียซีเพียบยังเลยล่ะราอะคู่โซเยพลาสติกบูแต่ใจบางลิซันลิเจชีบาบีพลาสติกบูหลุดด้วยกูเล่รีเพียบปียาลาเดพลาสติกอันยิ่งไปด้วยกูเสพออกมาแต่สุดที่ได้สูสีทาบาเดปีเดียวดาวดาวเด่นๆเพียดีดีพลาสติกอันยิ่งด้วยกูเปียวเปียวตัวบูยีรุ่ยเดสิงาละหมาดต้องละหมาดกูเฉยๆเดปงจากกูออกมาอายุดูเอารีเพียดีอันยิ่งด้วยกูเบียซีโซนามาสูชีบีรอแต่ถูกโจเดชโลบาเดလေးစားတဲ့ရွယ်ကမောရီးယားနိုင်ငံသား Haskell ကသူ့ပတ်ဝန်းကျင်အတိုင်းအဝိုင်းမှာပလတ်စတစ်ညင်ညမ်းမှုကိုလျှော့ချဖို့ဖနွမ်းပင်မြို့မှာရှိတဲ့အကျယ်ဝန်း9မီတာ45မီတာရှိတဲ့ကိုတောင်မှာဒီအသေးစားလုပ်ငန်းကိုလှုပ်ဆောင်နေတာပါဖနွမ်းပင်မြို့မှာတနေ့ကိုအမိုက်မျိုးစားမျိုးစုံစုစုပေါင်းတန်ချိန် 4,100 ကျော်အထိထွက်ရှိတယ်လို့မြို့တော်စီမံသားရပတ်ဝန်းကျင်ထိန်းသိမ်းရေးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်ပလတ်စတစ်အမိုက်တွေကိုစီးကပ်မရှိစွန့်ပစ်တာကပိုးပြီးတော့များလာပါတယ်မြို့ရဲ့စွန့်ပစ်အမိုက်တွေရဲ့20%ကပလတ်စတစ်အမိုက်တွေဖြစ်တယ်လို့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကဆိုပါတယ်။တခါသုံးပလတ်စတစ်ပစ္စည်းတွေဖြစ်တဲ့ပလတ်စတစ်အိတ်တွေ၊ပိုက်တွေနဲ့ဘူးတွေကိုရေမြောင်းတွေနဲ့အမိုက်ပုံတွေမှာအများဆုံးတွေ့ရပါတယ်။စွန့်ပစ်ပစ္စည်းတွေကိုပြန်တီထွင်သုံးစွဲတဲ့နိုင်ငံရဲ့ခြားကစိတ်ကူးစိတ်တမ်းကိုအတူယူပြီးတော့ဒီစွန့်ပစ်ပလတ်စတစ်တွေကိုပြန်သုံးပြီးတပြက်စီးအဖြစ်တီထွင်ဖန်တီးတဲ့လုပ်ငန်းမှာအလုပ်သမား28ဦးအဖွဲ့ကိုအလုပ်ခံထားပါတယ်။ဒီတီထွင်ဖန်တီးထားတဲ့စွန့်ပစ်ပလတ်စတစ်ပစ္စည်းတွေကိုကြာရှည်ကသုံးလို့ရတယ်ဆိုတာသိရှိနားလည်စေဖို့ထဲရာကရည်ရွယ်တာပါ။တပြက်စီးလုပ်ဖို့ဝါးကြောင်တွေပလတ်စတစ်ဘူးတွေလိုမျိုးကုန်ကြစည်းကနိုင်ငံသားနဲ့ရှိရင်ကမ္ဘောဒီးယားနိုင်ငံမှာဈေးသက်သာတာကြောင့်ဒီပလတ်စတစ်စွန့်ပစ်အမိုက်ပြန်သုံးတဲ့လုပ်ငန်းလုပ်ဖို့စိတ်ကူးရခဲ့တာလို့ခဲရကဆိုပါတယ်။ခဲရဟာတမရိုးကြတပြက်စီးရောင်းသူအဖြစ်2010ခုနှစ်တုန်းကအလုပ်လုပ်ခဲ့ပြီးတော့ဗီယက်နမ်နဲ့ထိုင်းနိုင်ငံတို့လိုအိန္ဒိယနိုင်ငံတွေကတင်သွင်းတဲ့အရေးသွေးမြစ်တပြက်စီးတွေရဲ့ဝယ်လိုအားများတယ်ဆိုတာသူသိခဲ့ပါတယ်။ပုံမှန်တပြက်စီရိုးရဲ့အဖြစ်များဆုံးပြဿနာကတော့ကြာရှည်မခံတာပါ။ဒါပေမဲ့အခုဒီ plastic နဲ့ဖန်တီးထုတ်လုပ်ထားတဲ့တပြက်စီကတော့အကြမ်းမတမ်းခံတာမို့ဝယ်ယူသုံးစွဲသူများပါတယ်။2024ခုနှစ်ဇန်နဝါရီလတုန်းကဖုန်းကြီးကျောင်းအတွက်တပြက်စီအချောင်း80ဝယ်ခဲ့တယ်လို့သက်တော်26နှစ်ရှိတဲ့ဗုဒ္ဓဘာသာဝင်တန်ဃာတော်တစ်ပါးကမိန့်ပါတယ်။ဒီမောမ်ကျင်းညုံဟိုဘစ်စဝတ်ကျင်းတဲ့ဒီတပြက်စီကတော်တော်ခိုင်ပါတယ်။တော်ရုံမပြက်စီပါဘူး။ပလတ်စတစ်ဆိုတော့ရိုးတပြက်စီလို့အမွှေးကျွတ်တာလည်းမရှိပါဘူး။ခဲရရဲ့အလုံယုံကူတော်ကအဖွဲ့ဟာပလတ်စတစ်တပြက်စီအချောင်း900ခန့်ကိုနေ့စဉ်ထုတ်လုပ်ပြီးတော့ဈေးနှုန်းကတော့လက်ကားဈေးတစ်ချောင်းကိုUS$2 ခွဲဖြစ်ပြီးတော့လက်လီဈေးတစ်ချောင်းကိုUS$4 နီးပါးရောင်းချပါတယ်။အဓိကဖောက်သည်တွေကတော့ Fernandez မြို့အနှံ့နဲ့ Severin, Siem Reap, Takeo, Ratanakiri, Bantimin Chain မြို့နဲ့ Battami မြို့တွေကဖြစ်ပါတယ်။อัดบารมเลยโกผมน้องยมปัดประกอบคือยมจังไอเมนรูปเพียบในการลายเมนในกัมพูชาในงานมัน25 ปีเนี่ยชีดามูส่งเปลี่ยนพลาสติกกงยันยาบุจันโนใส่มาปูบาบูกัมพูชาในงานการในงานจีเลยนอกจากลูดอดมีมีอากูจันโนรูดีมาบาลูนี่เลยสุราตีเจเจเน่ส่งเปลี่ยนพลาสติกด้วยกูเปลูลูกเตสุราลูมีมีอากูตุยเจเจเน่จันโนบามาพงกวเสียมชีบาบูပလတ်စတစ်ပလက်အလွတ်တွေကိုအမိုက်စုဆောင်သူတွေနဲ့အမိုက်ရောင်းချဆိုင်တွေစီကနေဝယ်ယူကာစွန့်ပစ်ပလတ်စတစ်ကုန်ကြမ်းကလည်းမပြတ်ရနိုင်တာကြောင့်သူ့ရဲ့လုပ်ငန်းရေရှည်တည်တံ့မှုကိုယုံကြည်တယ်လို့ဆိုပါတယ်။တခြားလုပ်ငန်းတူပြိုင်ဘက်တွေကိုလည်းဒီဈေးကွက်ထဲဝင်ရောက်လာဖို့ကိုခဲရာကလမ်းဖွင့်ကူညီပေးပါတယ်။ဟုတ်ပါတယ်။သူ့လိုလုပ်ငန်းတူတွေများလာရင်စွန့်ပစ်အမိုက်ပလတ်စတစ်တပြတ်သုံးစွဲသူတွေများလာမှာမို့တဘာဝပတ်ဝန်းကျင်အတွက်လည်းအထောက်အကူဖြစ်စေမှာပါရှင်။ကျမလေးပါပါ။